ပြီးခဲ့တဲ့တစ်ပတ်အတွင်းမှာနိုင်ငံသားငွေလဲနှုန်းဒေါ်လာ 7,400 ဝန်းကျင်အထိမြင့်တက်ခဲ့ပြီးတဲ့နောက်ဈေးအနည်းငယ်ပြန်ကျခဲ့ပြီးအခုတစ်ပတ်အဖွင့်ရဖြစ်တဲ့ဒီနေ့ဒီဇင်ဘာလ22ရက်မှာတော့ဒေါ်လာ 1,340 ကျပ်ဝန်းကျင်နဲ့ဈေးဖွင့်အရောင်းဝယ်ပြုလုပ်တယ်လို့နိုင်ငံသားငွေကြေးရောင်းဝယ်မှုဈေးကွက်အတွင်းကသိရပါတယ်ကျန်ခဲ့တဲ့တပတ်တာဒီဇင်ဘာလ14ရက်နေ့25ရက်ဝန်းကျင်တွင်မှဒေါ်လာကျပ်1400ဝန်းကျင်အထိမြင့်တက်ခဲ့တဲ့ဒေါ်လာဈေးဟာဒီကနေ့ဈေးအဖွဲ့မှာတော့ဒေါ်လာ1340ကျပ်ဝန်းကျင်အထိပြန်လည်ကျဆင်းလာပါတယ်ဒေါ်လာဈေးတက်ရိပ်ရှိနေတဲ့အခြေအနေမှာရှိပေမဲ့ဒေါ်လာကျပ်1400အထိမြင့်တက်သွားပြီးတဲ့နောက်ပြန်လည်ဈေးကျလာကလက်ရှိဈေးကွက်အတွင်းမှာတော့အယောင်းဝယ်တည်ငြိမ်နေပြီးဈေးအတက်ကျအပေါ်စောင့်ကြည့်နေကြတဲ့အခြေအနေရှိရလို့ပို့ကုန်သွင်းကုန်လုပ်ငန်းရှင်တဦးကပြောပါတယ်43လောက်ရှိတယ်ဖွင့်နေအခုလည်း41လောက်တော့ရှိသေးတယ်ဖတ်ချတယ်တော့1300ဈေးကတော့နည်းနည်းအေးနေတာပေါ့ तू ကထင်တဲ့လောက်တော့မပါဘူးပေါ့လေအဲ့လိုမျိုးဖြစ်နေတာပေါ့နော် तू ကကြဥကဈေးကတန်းနေတဲ့သဘောပေါ့နော်နည်းနည်းမှန်းစားတော့ခက်ပါအဲ့လိုတော့ဒီဟိုဟာရှေ့မှာလည်းပိတ်ရည်လေးတွေရှိတယ်ဆိုတော့နည်းနည်းပေါ့နော်တဲ့ရင်လည်းမတိမသားလေးပဲတက်နိုင်တယ်ပေါ့ကြာစရာလည်းတိတ်တော့လည်းအရင်မမြင်ဘူးပေါ့နော် तू ကဈေးတန်းတစ်ခုတော့အဲ့တော့တောက်လျှောက်ကကြာတာပြီးသားဖြစ်နေတယ်ဆိုတော့လုပ်ငန်းကင်တွေနည်းရလေအခုကတိတ်ခုမှစမှာဆိုတော့ပိတ်ရတယ်များတယ်ဆိုတော့တက်ပြင်းတဲ့နေအရန်တော့တက်စရာတော့အကြောင်းမရှိဘူးပေါ့ဒါပေမဲ့ကြာစရာလည်းတိတ်တော့မမြင်သေးဘူးပေါ့ဟုတ်တောက်လျှောက်တော့ကြာတာပြီးသားဖြစ်သွားတဲ့ခါကျတော့ကြာတော့မရှိတော့ဘူးပေါ့နော်တန်းတာနဲ့ငိမ့်တာနဲ့နည်းနည်းလေးမသိမှသာတလောက်ပါပဲစောင့်ကြည့်နေတယ်သူကအားပြိုင်နေတယ်ဘယ်ဈေးတချို့ကလည်းနည်းနည်းလေးထက်ကြနိုင်သေးလားတချို့ကလည်းတက်နိုင်တယ်အားပြိုင်နေတဲ့သဘောတော့ရှိနေပါကျန်ရှိခဲ့တဲ့တပတ်တာအတွင်းမှာဒေါ်လာကျပ်1320ဝန်းကျင်ရှိရာကနေကျပ်1400ဝန်းကျင်အထိမြင့်တက်ခဲ့တဲ့အခြေအနေကတော့ဈေးကွက်အတွင်းမှာမြန်မာငွေကြေးလည်ပတ်မှုများနေတာတွေကြောင့်ဖြစ်တယ်လို့လုပ်ငန်းရှင်တဦးဖြစ်တဲ့ဦးစောနိုင်ကအခုလိုသုံးသပ်ထားပါတယ်။သုံးစားရတော့ supply and demand ပေါ့လေ။မြန်မာငွေဖောင်းပွားပြီးတော့မြန်မာငွေများနေတဲ့အခါမျိုးမှာမာဒေါ်လာလိုက်ဝယ်တဲ့အခါမျိုးမှာအဲ့တော့ဒေါ်လာဈေးတက်တယ်။သို့မဟုတ်တနည်းပြောရရင်တော့မြန်မာငွေဈေးကျတယ်ပေါ့နော်။အဲ့လိုမျိုးဖြစ်တာပေါ့။အဲ့တော့ဒေါ်လာကိုပို့ပြီးပြေးဝေးရတာမျိုးအဲ့တော့ဟိုဒါပေမဲ့တကယ်တမ်းကျတော့ဒေါ်လာဈေးတက်တာကကမ္ဘာဈေးကွက်နဲ့တော့မဆိုင်ဘူးကမ္ဘာဈေးကွက်မှာဒေါ်လာဈေးကအခုအချိန်မှာတန်းနေတာပဲအဲ့တော့မြန်မာငွေဈေးကျတာလို့ပြောမှာပေါ့သို့သော်မြန်မာငွေဈေးကျတယ်လို့ဟိုပြောလို့လည်းအရင်မရပြန်ဘာလို့လဲဆိုတော့ဒီနေ့ကျတော့ဟိုပြန်ပြီးတော့အောက်ကိုပြန်ဆင်းလာတယ်ပေါ့နော်ဟိုခုန1320အဲ့လောက်မျိုးတော့မရောက်တော့ဘူး1350 1355အဲ့လောက်မှာအခုရှိနေရအဲ့တော့ပြောရရင်တော့ supply နဲ့ demand ပေါ့အဲ့တော့မြန်မာငွေဒီဟိုအပြင်မှာအများကြီးထွက်နေပြီးတော့ဟိုဒေါ်လာလိုတဲ့သူတွေအာကလိုနေတဲ့အခါကျတော့မြန်မာငွေကနေဒေါ်လာကိုပြောင်းကြတာပေါ့အဲ့ဒီအချိန်မှာဒေါ်လာဈေးတက်သွားတယ်လို့ပဲနားလေတယ်အဲ့တော့မြန်မာငွေဈေးဘယ်ဘက်ဘလူတွေကြောင့်မြန်မာငွေတွေထွက်နေလဲပေါ့နော်ပထမဆုံးတစ်ခုကတော့ဥမာ Telecom Operator တွေအကြမ်းများများပြီးတော့ Telecom Operator တွေကသူတို့မြန်မာပြည်သူတွေကတယ်လီဖုန်းတုံးတယ်မြန်မာငွေတွေပေးတယ်ဒါပေမဲ့သူတို့ကဟိုသူတို့ပြန်ပြီးတော့ဟိုသူတို့ရဲ့နိုင်ငံကမိခင်ကုမ္ပဏီတွေဆိုပတ်သက်ပြန်ပို့တဲ့အခါကျတော့ဒေါ်လာနဲ့ပို့တယ်အဲ့ကကျတော့ဒေါ်လာဝင်ရတာပေါ့အဲတစ်လကိုတန်း60လောက်ရှိတယ်လို့ခမန်းအတွက်ချက်လို့ရတယ်အဒုတိယတစ်ခုကဟိုဒီလာထဲမှာမှတို့ LNG to power project တစ်ခုရှိတာပေါ့လေအဲ့ project ဒေါ်လာနဲ့တွဲဒေါ်လာ64လောက်ကျော်ရှိတယ်ဒါပေမဲ့အဲ့ဒါကိုမြန်မာငွေနဲ့အစိုးရခြေတယ်အဲ့ဒီကုမ္ပဏီကိုလေအဲ့တော့အဲ့ကုမ္ပဏီကို64တန်းလောက်ကိုမြန်မာငွေနဲ့ခြေတဲ့အခါကျတော့အဲ့ဒီကုမ္ပဏီကသူ့နိုင်ငံကြောက်ပြန်ပြီးတော့အော်လွှဲတဲ့ခါကျတော့ဒေါ်လာပြန်ဝင်ရတယ်ဟောပေါ့အဲ့လိုဒေါ်လာပြန်ဝင်ရတဲ့ခါကျတော့ဒေါ်လာအာတခါဟောဒေါ်လာဈေးကိုသွားပြီးတော့ဟောတက်စီတယ်လို့ပြောရမှာပေါ့နောက်တခြားအကြောင်းအရာတွေလည်းအများကြီးဖြစ်ပေါ့ကိုဗစ်ကာလအတွင်းကျဆင်းခဲ့တဲ့အမေရိကန်ဒေါ်လာလဲနှုန်းမှာဒေါ်လာကျပ်1320ဝန်းကျင်မှာငြိမ်နေခဲ့ရကနေဒီဇင်ဘာလ9ရက်ကစပြီးတဖြည်းဖြည်းပြန်လည်မြင့်တက်ခဲ့ပါတယ်ဒီဇင်ဘာလ14ရက်မှာဒေါ်လာကျပ်1400ဝန်းကျင်အထိအတက်ကျန်းခဲ့ပါတယ်မြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့ဒီဇင်ဘာလ22ရက်ထုတ်ပြန်ထားတဲ့ရည်ညွှန်းနိုင်ငံခြားငွေကြေးလဲလှယ်နှုန်းတွေမှာတော့အမေရိကန်ဒေါ်လာ1338ကျပ်တယူရို1636ကျပ်စင်ကာပူဒေါ်လာ12ကျပ်ဝန်းကျင်သတ်မှတ်ထားတယ်လို့သိရပါတယ်